ပုတ်ခတ်သွားတာပဲဖြစ်ဖြစ်စုပ်ပြက်သွားတာပဲဖြစ်ဖြစ်မင်းဖြစ်နေလို့ချစ်ခဲ့မိတာလောင်မင်းကိုခွေးမြော်ကြည့်တဲ့အဖြစ်မျိုးအဆက်ကျိုးပြက်ကခုန်ခြင်းပေါ့လေရွေတွေမုန်တိုင်းထန်သွားတဲ့အကြောင်းတိမ်တအုပ်ကိုလက်ညှိုးထိုးကြည့်တော့ညှိလက်စဖာချမ်းတလိပ်ရဲ့တောက်လက်စအရက်ချမ်းတစ်စိတ်ရဲ့အဖော်ပြုတ်ရင်းနဲ့ငါ့ကိုငါပြန်တတ်ခဲ့တဲ့နေ့ကမ်းပြောက်ခဲ့တဲ့ဖေးတာဆိုတော့လေရှည်သလားမြုပ်လဲခံရမှာပဲနာကျင်မှုထဲမှာကျင်နာမှုကိုလိုက်ရှာနေတဲ့ကောင်းဆိုတော့ဖျားဟောသမျှတရားသဘောအရာဆိုဝိနာကံနာကိုကျင့်ဒီကောင်းကြီးငရဲဆင်းရအောင်ပါပေါ့